ท่าใครเนี่ยท่าใครเนี่ยมีอะไรมีวีซ่ามาท่าเนี่ยบางอย่างก็เปลี่ยวท่าใครเนี่ยกูก็ต้องมาจ่ายหรือไม่อะอะไรแบบนี้อะอะไรแบบนี้อะมีอะท่าใครอะไรแบบนี้เปลี่ยวตัวบ่จ่ายหรือชิ่งอะไรเปลี่ยวหรือเปลี่ยวใจใจดอกไม้สูงชิ่งอะไรเปลี่ยวหรือเปลี่ยวเออลูกว่าดอกมาท่าเนี่ยบ่เนาะใจน้องมันเลยเนี่ยท่าดอกไม้สูงแล้วเปลี่ยวใจใจดูชิ่งอะไรเปลี่ยวเปลี่ยวไปไหมก็ว่ากูยืนเต็มที่เลยวีซ่าเตรียมมาไม่อะกูด
Hello, Jin Ye da. Ada lo di CVC di fresh conference ni, kan? Emak bayar dah minimi ni deh pakai emak itu nak buat balai payde. Tapi dia di tahun sih dia leh payjai tu. Tapi dia cepat apa? Saya usah buat kau melu cene. Tapi leisurely lo belum jauh am leh di CVC tak buat ni ne. Lama so di sini teh kalau di wujud kalau ni saya usah buat poster atau poster sah saya usah buat yang kau nanti. Di mana perlu muri selain emak bayar pam leh sampai saya usah buat. Ayuh di sini so dah lo. เจ้าเตะเตะเจ้าเตะมาไปแต่ไม่แต่ข้ามาเราช่างแข่งบุบบ่เนาะไม่ช่างเลยช่างหนึ่งมาบุบกูไม่ตีอะไรเพียงเพียงมาบ่อะไรไม่รู้เชี่ยเตะเราช่างแข่งบุแต่ไม่เตะเราอย่างเจ้าเตะเนี่ยไม่ช่างแข่งบุเตะถ้าข้ามาช่างแข่งเช่าเชียนเลยช่างหนึ่งมากูเลยไม่ตีอะไรเพียงเพียงมาอะไรไม่รู้เชี่ยเขาแต่เชียงอ่ะเราจะรีบบุก็เชี่ยบ่เนาะถ้าเราบุรีบุเชี่ยแต่ไม่กูเลยเราเสียมาไม่มีมือนี่มีบ่ไม่มีมือนี่น่าว่าที่สมาชิกนี่สูร ไม่ดีสมาชิกอันนี้มีตัดเชนลีบ่เนาะไม่มีจำมือนี่เราเสาร์มีตัดเชนลีจะบอกทัพด้วยใช่ไหมที่เป็นว่าดูไลท์เด็กภาษาหนีบ่เนาะยามมาตีไลท์เด็กภาษาหนีกงว่าอันนี้บอกเพียงนี้เชียงยอเป็นอะไรทุกอย่างอีกตัวก็บ่เนาะนั่นเชียงบ่อะไรนั่นเชียงลงสาตัวก็ยามมาสุดท้ายภาษาหนีเนี่ยไปกงมาตีเบียร์ลูบไลท์เด็กสุดท้ายภาษาหนีอะไรตัดเชนใหญ่กูตัวสุดท้ายภาษาเนาะใช่ไหมเพราะว่าเป็นสูบเบียร์เป็นใหญ่กูตัวใช่หนีบ่เขาเป็นใหญ
ုအပ်နေတဲ့သူတွေကိုအဲကိုစုထားတဲ့ပတ်စံလေးနဲ့အကျိုးရှိရှိလူလှူလိုက်ရအောင်ဆိုတော့ကိုလည်းဝမ်းသာတယ်ပေါ့အဲတချင်းကတော့ဒီတစ်ခါကအေးအေးလေးတွေပဲသွားမှာပါမြန်မာတန်စင်မကြဆူမကြလို့အလေကောင်ကကျုံလေးတွေပေါ့နော်ထောက်ရှောင်းရှိမှာကကျတော့ဟိုစတူဒီယိုတချင်းတွေပဲထွက်လာတာများရောဆိုတော့ဒီတစ်ခါကျတော့အဲ့လိုမြန်မာတန်စင်လည်းမရောက်ဘူးအဲစတူဒီယိုလည်းမရောက်ဘူးအလေကောင်ကချားကြတဲ့တချင်းတွေပေါ့အဲ့လိုမျိုးလေးထွက်ဖို့ရှိရပါတော့ဒီစမရှိရနေ့အပီလေးထပ်မှာကျတော့မမေ့မွေးနေ့အတွက်ဆိုအမေတခြင်းလေးပဲဖြစ်မှာပါမိဘမေတ္တာပွဲကအမေရဲ့မေတ္တာတွေကိုဖော်ပြထားတဲ့တခြင်းလေးပေါ့နော်အပုံစံလေးရလဲလို့အမေနဲ့သမီးနဲ့အဲ့လိုပုံစံလေးပါပဲတော့တာမီတွေကချစ်ကြပါတယ်ချစ်ပေမဲ့တစ်ချက်ချက်ပေါ့နော်အမြဲတမ်းတော့ပြီးတော့အိမ်မားလည်းတူတူသားသမီးဆိုတော့အမြဲတမ်းလည်းတဲ့ရမျိုးတော့မဟုတ်ပါဘူးတာမီဆိုတာဒီလိုပါပဲမင်းနဲ့တမီကြမှာတော့နည်းနည်းညှိရနိုင်ရလေတော့ရှိရပါဒါပေမဲ့အမေကကိုယ့်ရဲ့အမေဖြစ်တယ်ကိုယ်ဒီရွယ်ထိကျွေးမွေးဆောင်ရှောက်ထားရတဲ့တင်ဟိုတစ်တလုံးစားတော့ဆက်လို့မကုန်တော့ဘူးเนาะဆိုတော့ချစ်တယ်ချစ်လို့ဒါမမေ့မွေးနေမှာအမှတ်တရလေးလည်းဖြစ်အောင်ဆိုပြီးတော့တချင်းလေးတပုတ်လုပ်ပေးပြတာဟုတ်ပြောရအမေတချင်းကဒါခုမှအသက်အနည်းနဲ့ပထမအဆုံးပေါ့နော်အရှိမှကျတော့ပေပေအတွက်အမှတ်တရဖြစ်အောင်ဆိုပြီးတော့အဲသူရဲကောင်းပြပြဆိုပြီးတော့တချင်းလေးတပုတ်ကတော့ရှိရေ official data မထွက်လာသေးရပေါ့နော်တချို့ပြည်သက်တွေကတော့အဲတိပါရဲ့သူရဲကောင်းပြပြဆိုတချင်းလေးကိုသူကိုသာအောင်မေးရေးပေးထားတာပေါ့ဒီတစ်ခါအမေတချင်းကလည်းကိုသာအောင်ရဲ့တချင်းပါပဲဆိုတော့အဲကိုသာအောင်တချင်းလေးတွေနဲ့မိဘဝတ်တချင်းလေးတွေထွက်ထားတာပေါ့နော်အခုအမေတချင်းလေးကတော့ဒီဇင်ဘာ၈ရက်နေ့အမေထွက်မှာပါအဲမမေ့တိုင်မင်းရမမေ့ကဟိုနည်းနည်းရရှက်တာပေါ့နော်ဒါပေမဲ့ပါတော့ပါနေချင်တာပေါ့နော်ကိုမေတော့နည်းနည်းညှိကြည့်လိုက်ပါဦးဘလိုပါလဲတချက်တခါလေးရလို့ရှိရင်အဲ့လိုကိုဖြစ်ချင်တာလေးနဲ့မမေဖြစ်ချင်တာလေးတွေနဲ့အဲ့လိုမတိုက်ဆိုင်တာလေးတွေရှိတာပေါ့နော်မတိုက်ဆိုင်ဘူးအဲအတိတ်မတူတာလေးတွေတခါတလေတခါတရံမှပါအများနဲ့ကြီးတော့လေမဖြစ်ပါဘူးအမေနဲ့ကျတော့တငယ်ချင်းလိုပဲအဲ့လိုမျိုးဒီချီရမဒီတာမီနှစ်ယောက်နဲ့မိသားစုလေး၃ယောက်ပဲရှိတာပေါ့နော်တူတူသားတမီလည်းဖြစ်တယ်ဆိုတော့ဟိုပြန်လန်လေးပေါ့တချက်ချက်ကတော့အိမ်မှာကမမေကစိတ်နည်းနည်းကြီးရယ်ဟိုဖြစ်ချင်စောနည်းနည်းများတော့ပြီးတော့တူတူသားတမီဖြစ်တော့ပို့ပြီးတော့သူများရတယ်ပို့ပြီးတော့အဲ pressure ပေးတာပေါ့အဲ့ဒါမျိုးလေးကြောင့်ပါပဲကျွန်တော်တို့ထွေထူးရှိတယ်ဟုတ်အင်းမအနေချင်းပါတခါတရံပါတခါတရံပါအဲဒါပေမဲ့လည်းဒီနောက်ပိုင်းတော့မမေကအများကြီးရှော့ပါတယ်အများကြီးရှော့ပေးရဲ့အဲသမီးအနေနဲ့လည်းဖြစ်ချင်တာကို
ni ni biar suci ya, kan? Ini nak tulis yang mebahai, mana yang pernah bahai, kain kain terkongsi terkongsi ni lebih dari jenis ni. Tapi mac, tadi lah ya, kah macam jauh pergi nari, kau pergi nari, mungkin berpiala, pernah mana dah mana. Lewat macam tinggal tu ni ni lewat si macam biasa nak buat tapi pihon shopping ada macam ni. Macam aku kata yang pergi zaman ni pergi dah lalu pergi lakukan ni pergi tu zaza. Cicang ni biasa, no. Tuwa ada tu shopping biasa zaza. Alam juga ni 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 lewat. Macam ni. เออนี่ส่งมาแบบมีเจนเนี่ยตอนส่งนี่แบบพิเศษเจนนะสำหรับปูพี่ก็กลัวเป็นแม่หน้าบ่แต่มองหน้าไอ้นี่ไม่ใช่เนาะติดเป็นแม่หน้าบ่เขาบอกว่าพิเศษเลยมีอะไรอยู่เป็นชาปีหรือพิจารณาแต่ไม่แม่เลยเส้นดูไปถ้าใครเนี่ยมีอะไรมีจ้ามาทานเนี่ยบางอย่างก็เบี้ยวถ้าใครเนี่ยกูเนี่ยต้องมาจ้ากูไม่อยากอะไรแบบนี้อะไรอยู่เป็นชาไม่อยากถ้าใครอะไรมันเบี้ยวเออแต่บอกใจดูชีเลยเบี้ยวรู้หรอเบี้ยวใจใจใจดอมเมย์สูชีเลยเบี้
ပြောပေမဲ့ကိုကိုကအရေးချင်းပြီလို့ဤသားတရားမှမရတော့ဘူးဒီညထားပြီးရင်းသားရောတော့ဒီလိုတိုင်းနေတာမထားဘူးတကယ်ပြောတာနောက်တာမဟုတ်ဤသားတကယ်တရားမှမထားဘူးလေတရားမှမထားဘူးလေဟိုငနေဘုမစကားပြောကူတာဘာညာတော့ရှိနေတယ်စကားပြောတဲ့စိတ်နဲ့ပြီးသွားတာများတယ်ကိုကိုရန်ကလည်းအဲ့လိုကြီးစကားသိပ်ပြောတတ်တယ်မပါတော့လေအဲ့လိုလိုပေါ့အတုံးကြလို့ပြောအဲ့အရွေးလုံးအရွေးလုံးမြေအရွယ်ပါလုံးတော့မယ်တခါရုံရုံမှမပိတ်တဲ့ကြမဟုတ်ဘူးရုံရပါတယ်ရုံရတယ်ဟောတော့ဘာလို့လဲတော့မသိရုံရတယ်အဲ့လိုရုံနေရုံနေရုံရုံရတယ်နှစ်ဆက်နှစ်ရုံရတယ်ဘာလို့ဆိုဘာလို့ရုံလဲဆိုတော့လေနေဘဲတော့တော့အမေနဲ့ပြေတစ်ခေါက်တော့ပါအောင်တစ်ခေါက်ပါရဲ့အဖေတဖေကကောင်းမောင်းပြီးရဲ့မမေကနောက်ကအကုန်လိုက်လုပ်ပြီးရဲ့ဆိုတော့လုပ်လို့မရဘူးဆိုတော့တည်ရဲ့လေပြီးတော့မမေစိတ်ကိုလည်းတည်မမေအရင်စိတ်ကြီးရဲ့ဒေါသကြီးရဲ့အဲ့လိုမျိုးတခုဆိုအရင်ဟိုคนละเปียวโซเวผิดฉินซออย่างอายเอมาป่ะไอ้တော့ตะมี้นี่เนี่ยบ่ามาหลุบลุไม่เอาซอแล้วติไอ้တော့ไม่ရှိอู้ซอยုံยะเอแน่ๆบ่ถ้าใบแม้กูโกร้านก็เลยต้มไม่จ๋าบ่าหลุบอกอ่ะบ่าอมีเนี่ยผีเนี่ยอะไรมีเนี่ยปะตะไปแล้วมาท้าเนี่ยท้าสุไปแล้วပြောด่าไม่ရှိอู้ลุละๆๆซ้อมเพชรขึ้นไปท้าใบแม้กูอ่ะกูต้มจ๋าก็ไม่อ่ะอะไรกูแท้อัตตจี้อย่างมึงไจ๋าอะไรมีเนาะอัตต3 4 5เนี่ยป่ะอะไรมีอัตตจี้ပြီးแล้วกูอ้าโกจินเนี่ยจ้ะไอ้มาตะหยอกแท้ตะมาสรเลยเนาะช่วยจินน่ะรู้อากูจินน่ะกูแท้อัตตจี้ပြီးยิงแจ็บပြီးอะไรมั้ยกูกูป่ะกูเรียวใจจ๋าเออกูตีนมาอะไรมั้ยมาใจยะมองนี้จ้ะเออมองนี้นี่ล่ะมองเงยตาจ้ะไม่ใจจ๋าหรอมองใจโดใจได้だไปยังกูช่วยกูอ่ะไปช่วยจินน่ะอ๋อกูลาช่วยน่ะไม่ใจอะไรปุ๊ซะมีว่าชื่ออ่ะเนาะแต่ไม่ใจจ๋าแล้วมั้ยแม่สมมาใส่မဘူပါမမေးထားလိုက်နဲ့လို့ကိုယ့်အကူမရတာလို့ငါကလည်းပြောတဲ့ဒီမှာဟောတာကိုကိုတွေများလားမောင်လေးတွေများလားတီးရဲ့တွေများရဲ့အဲ့လိုဘာလို့လဲမသိဘူးအသက်ကြီးရဲ့တွေအသက်ကြီးတာ3-5နှစ်ပေါ့အကိုကြီးတွေကသဘောကျကြရောများပါဟုတ်တယ်မထားဘူးတည်းရအဲစကားပြောပြတယ်ပြီးမုတ်သွားစားရဲ့အဲ့ဆင်းနေနေပြီးသွားတာအဲ့ဆင်းနေနေပြီးသွားရဲ့ဘာတက်လဲတော့မသိဘူးတီဦးကိုယ်ဘယ်လိုပြောမလဲဓာတ်ကဘာဓာတ်ဖြစ်နေလဲလဲမသိအပြင်မှာတွေ့ပြီးွားပြီးစကားရပါတရားပြောပြီးရဲရင်နေွားတယ်ညီမလေးဖြစ်သွားတော့တော့ညီမလေးနဲ့ကိုကြီးဇက်တီဖြစ်သွားအဲ့လိုမောင်နှမဆုံနဲ့ရောက်သွားပြီးတငယ်ချင်းဆုံနဲ့ရောက်လဲမောင်နှမဆုံနဲ့ရောက်လဲအဲ့လိုဖြစ်သွားဟာဘာဖြစ်လို့လဲမသိတကူတော့တကူပဲတကူမားနေလားမသိ just friend နေပါလေဟာကဲဟာပါဟာ just friend တော့ပါတော့မရှိပါဘူးအဲ့လိုမရှိပါဘူးအဲ့လိုတော့မရှိဘူးမောင်နှမဆုံနဲ့ရောက်သွားတဲ့ပြီးကြိုက်အမကြိုက်ဘူးလေမကြိုက်ဘူးလေငါကတော့ငါးနှစ်ကလေးရောဗီဇရှိနေတော့92နှစ်ကဗီဇမရှိဘူးကြံပြောအခုကိုတုံးမကြရလို့အကုန်ကကိုထက်ငယ်တဲ့ကလေးလေးဆိုလို့ရှိရင်တွေ့ရတဲ့သူတို့ချစ်စရာလေးတွေပေါ့နော်အဲ့လိုမျိုးလေးတွေ့လဲတွေ့နေတယ်ကိုကိုရန်ကအဲ့လိုအတုံးကြဘူးပြီးရောလို့ပြောရင်စကားတီတီတတာဘာညာလဲတိတ်မပြောတတ်တာလဲပါပါလိမ့်အဲ့ဒါကြောင့်မရကြတော့ကြရဲအားကြရဲအားတော့ကြရဲဒါမဲ့လေကျမမဖြစ်နိုင်ပါဘူးကိုကိုပုံစံဘယ်တော့မှရမလို့မေးပေးစားမှပဲယောက်ျားရတော့မယ်သဘောဖြစ်နေအဲ့လိုဖြစ်နေအဲ့လိုမရှိဘူးမေးဘယ်တော့ပေးစားမလဲမေးမေးပေးစားရင်တော့စဉ်းစားမှာပေါ့အဲ့လိုဖြစ်သွားတာအဲ့လိုပေါ့ဟုတ်ရှင်းနေတယ်အဲ့စဉ်းစားပြီးတော့ပြောလိုက်ပါဦးမေးပေးစားမှယူမယ်ဆိုပြောလို့နော်ဟုတ်သားပဲအိုင်ဒီယာရပါရောက်တယ်ဟုတ်တယ်ပြောပါမယ်ဟုတ်တယ်ဟုတ်တယ်အဲ့လိုလုပ်ပါမယ်ကျေးဇူးတင်ပါတယ်တချင်းလေးတွေတောက်လျှောက်ထွက်ခဲ့တဲ့ချင်းလေးတွေကိုလည်းအားပေးကြရပေးတဲ့တရားရှိနေတိုင်းပြောလေအားကျေးဇူးတင်ပါတယ်နောက်ထပ်မဲ့တချင်းလေးတွေကိုလည်းဆက်ပြီးတော့ဆက်ပြီးတော့ဆောင်ပြီးတော့
阿比家保险，就是这么来。别哭啊。